စက်တင်ဘာလ6လပိုင်း2023ခုနှစ်အတွက်တလတာကံကြမ္မာကံစာတာဟော့စတန်လေးကိုဇာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့2023ခုနှစ်6လပိုင်းစက်တင်ဘာလအတွက်ပုံနာဗီဒီယိုဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြပေးမယ့်နေ့လည်တစ်ခုကတော့တောက်ကြသားသမီးရဲ့ကံကြမ္မာကံစာတာဟော့စတန်လေးဖြစ်ပါတယ်2023ခုနှစ်စက်တင်ဘာလ6လပိုင်းရဲ့တောက်ကြသားသမီးရဲ့ကံကြမ္မာကံစာတာဆက်စစ်တာမှာတန်နင်းရွယ်သားသမီးပဲတောက်ကြသားသမီးကံကောင်းခြင်းဒီလမှာနေ့လည်တစ်ခုကံကောင်းတယ်တန်နင်းရွယ်နဲ့တောက်ကြတောက်ကြသားသမီးကံထုံးမှန်ကံစားမဲ့ပေါင်းခြင်းစီးပွားကံထိုးခြင်းတနည်းအားဖြင့်မမျောလည်းပဲမထင်မှာဖတ်နေအဆုချေရအကျိုးချေသူခံစားရငွေအလုံးအရင်နဲ့ဝင်လာပြီပေါ့ပေါ့ဟိုးကောင်းအိမ်ကောင်းနေရာကောင်းနေဝင်လာတတ်မမျောလည်းပဲရွှေထက်ပစ္စည်းပစ္စည်းရောဝင်ကိန်းတတ်မှာပါဝင်နေတဲ့အသေးခွဲစာတာဖြစ်တတ်အရှိကံစာတာညံ့အရှိရကစားတာနဲ့ပတ်သက်ပြီးအစစ်မပြေဘူးအထက်လေးရောင်ကုန်ပစ္စည်းအဝတ်အထည်လူသုံးကုန်ပစ္စည်းပလတ်စတစ်ပစ္စည်းပစ္စည်းကအကျိုးပြုံးမယ်တနည်းအားဖြင့်စားတောက်ကုန်လုပ်ငန်းတော်နည်းနည်းလေးတောက်ကြသားသမီးအတွက်သဟစာတာအကျိုးပြည့်ခြင်းမရှိပါတနည်းလာသားသမီးတနည်းငွေသားသမီးရန်ကိုရှောင်ရမယ်နန္နလေးပရိပခစာတာတတိထားပေးရမယ်တတိပြုပွေးကိုစာမြတ်တာရက်ခတ်တယ်လာကုန်ခါလေးရပိုင်းလေးကိုခယူစာရမယ်25ရက်နဲ့30ရက်နောက်ဆုံးပိုင်းလေးလာကုန်ခါလေးနာမဲလာလာကုန်ခါလေးကိုခယူစာရအဲ့ဒီမှာလည်းခလုတ်တိုက်တတ်တယ်တလာလုံးလုံးကတော့အစင်လျှော့တယ်ကြော်စရာလေးစိတ်ချမ်းသာစရာလေးမန်းစားဆရာလေးတွေဖြစ်မယ်နည်းနည်းလေးပြောမဆိုလို့ရှိရင်တာကြီးတမီးကိစ္စရက်တွေပညာသင်အင်တာဗျူးနိုင်ငံရေးရှာပြည်ပထွက်အာများကြီးကောင်းကျိုးတွေဖြစ်မယ်တနည်းငယ်တာတမီးပထမကံကောင်းသူဒုတိယကံကောင်းသူတွေကတောက်ကြပါမယ်ဒီတလာလုံးလုံးပေါ်စက်တင်ဘာလ6လပိုင်းရဲ့ကံထိုးရှင်တွေဖြစ်တယ်လို့ဇာတိနာမည်ဟောပြောပေးပါရစေနော်မင်းမရဲ့ဝင်းနေနေတောက်ကြနေများကံကောင်းချက်လက်ပွဲချက်ဖြစ်စေဖို့အတွက်ထမင်းစီစံထညာခဲငါလုံးတင်ပြီးတော့ကပ်ပါထမင်းစီစံပေါ်မှာထညာခဲမနက်ဖြန်စက်တင်ဘာ1ရက်နေ့ကိုတောက်ကြသားသမီးရုံယုံကြည်ကြည်မပြတ်မကွက်ဆောင်ရွက်လို့ရပါတယ်ကြားမရင်မှာသွေးတို့စီးချိုနဲ့ပတ်သက်ပြီးတော့ခရူးဆိုင်ပေးရမယ်မတ်တမဖက်နဲ့တွေ့တူတာမိုက်ခနဲ့မူမောပြီးတော့လဲသွားတာလေကြုံကိန်းချမ်းမှာပါနေတဲ့တတိထားပေးရအကျော်ပိတ်ကိန်းကနဲ့လေးကနဲ့ရှစ်ကနဲ့တိတ်ကိန်းကနဲ့တို့အကျော်ပြုပါမယ်ကောင်းချိုးဖြစ်စေတယ်တောင်ငါစိပွားလို့လည်းတိုတဲအောင်မြင်နိုင်ပါလိမ့်မယ်အရှုံးတော့ကိစ္စရက်တွေကိုဆောင်ရွက်တဲ့နေရာမှာတတိဝရိယထားပြီးဆောင်ရရမယ်တတိဟင်းလည်းတော့မရဘူးလမ်းမဲ့ရေးထိုးတာငွေရေးကြေးရေးရှိနာငွေရေးကိစ္စရက်တင်တာပတ်သက်ပြီးအလိန်ခံရတာကြားပြောက်တာလေကြုံခဲထက်မှာငွေကြေးကိစ္စနဲ့ပတ်သက်တာပါဝင်တဲ့အတွက်တတိထားပြီးကိုတောက်ကြသားသမီးကိုထင်ရကားနဲ့အထုံမြတ်တာရက်ခံပြစေတောက်ကြသားများအားလုံးကိုယ်စိတ်နှပြချမ်းမှချားတော်မူကြပါစေလို့ဆုံးမကောင်းဆိုတော်မြတ်တာပို့တာအပ်ပါလေ